ကဘာပေါ်မှာအပူပြင်းဆုံးနဲ့အချောက်သွေးဆုံးကန်တာရာတွေထဲမှာအသက်ရှင်ဘူးဆိုတာမချစ်နိုင်ဘူးလို့ထင်ရပါတယ်။ဒါပေမဲ့ water holding frog လို့ခေါ်တဲ့ဖားတစ်မျိုးကတော့ဒီအခက်အခဲကိုထူးဆန်းတဲ့နီးလန်းနဲ့ကြော်ဖြတ်နေပါတယ်။မိုးရင်းကာလာတိုလေးမှာပဲသူတို့ကိုမြေပြင်ပေါ်မှာတွေ့ရတတ်ပြီးကြာတဲ့အချိန်အများစုကိုတော့မြေအောက်အနက်ကြီးထဲမှာပဲကုန်းဆုံးကြတာပါ။မိုးကုံလို့မြေကြီးတွေစတင်ခြောက်သွေ့လာတဲ့အခါဒီဖားလေးတွေဟာမြေအောက်ကိုတပေခွဲလောက်အထိတူးဆင်းသွားကြပါတယ်။အဲဒီနောက်မှာတော့သူတို့ရဲ့ခန္ဓာကိုယ်ကနေအကြည့်အချွဲအလွာပါးလေးတွေကိုထုတ်လွှတ်ပြီးတကိုယ်လုံးကိုပတ်ချလေအဲ့တခုလို့ထုတ်ပိုးလိုက်ပါတယ်။ဒါဟာသူတို့ခန္ဓာကိုယ်ထဲကရည်ဓာတ်တွေအပြင်ကိုမထွက်သွားအောင်ကာကွယ်လိုက်တာပဲဖြစ်ပါတယ်။ဒီလိုအခြေအနေနဲ့သူတို့ဟာဘာမှမစားဘာမှမတောက်ပဲ9နှစ်ကနေ6နှစ်အထိ exception တန်နိုင်ကြပါတယ်။နောက်တစ်ချိန်မူးပြန်ရွာတဲ့အခါမှာတော့သူတို့ရဲ့ exception ကနေနိုးထလာပြီးမြေပြင်ကိုပြန်တက်လာကြတာပါ။တဘာဝတရားရဲ့အံ့မကန်းနဲ့ရှင်တန်ခြင်းအသက်ပညာတွေဟာတကယ်ကိုမှင်သက်စရာပါပဲ။အခုလိုစိတ်ဝင်စားစရာဘ ഹു တုတာတွေအတွက်ကျွန်ုပ်တို့နဲ့အတူရှိနေပေပါ